Wood ဘိုလိုက Scott နဲ့ Madison ဆိုတဲ့ချစ်သူနှစ်ဦးဟာ Step ရုပ်ရှင်တွေရဲ့ပရိသတ်တွေဖြစ်ပြီး Stu Macher ရဲ့စွန့်ပစ်ထားတဲ့အင်ကြီးစီကိုတွားခဲ့ကြပါတယ်။အဲ့ဒီအိမ်ပိုင်ရှင် Stu ဟာအရင်ကခေါင်းပေါ်ကို TV နဲ့အပြစ်ခံရပေမဲ့အသက်ရှင်နေသေးတယ်ဆိုတဲ့ကောလာဟာလာတွေကြောင့်သူတို့စူးစမ်းရှင်နေကြတာပါ။အထက်ရောက်တော့အရင်ရုပ်ရှင်တဲမှာအသက်ခံခဲ့ရသူတွေရဲ့အမှတ်အသားတွေကိုကျမ်းမြင့်ပေါ်မှာတွေ့လိုက်ရပါတယ်။ Madison တယောက်အိမ်သွားပြီးပြန်ထွက်လာချိန်မှာတော့ Scott ကိုမတွေ့တော့ပဲ Ghostface လူသက်သမားရင်နဲ့ရုပ်တရက်ထိတိုက်တိုးပါတော့တယ်။သူမှလည်းကြောက်လန့်တကြားထွက်ပြေးရင်းတကားပါမှာ Scott နဲ့ပြန်ဆုံခဲ့ပြီမဲ့အဲ့ဒီ Ghostface ဆိုတာကရုပ်ရှင်မှာသုံးတဲ့ရုပ်တူကြီးပဲဖြစ်နေတာကိုအိမ်ထဲမှာဆက်ပြီးရှောက်ကြည့်ရင်မိဖို့ကြောင့်လက်ရောက်သွားတဲ့အခါ Ghostface စီကဖုံးဝင်လာပါတယ်။ဒါဟာ Stu ရဲ့အိမ်ကိုလာလဲသူတိုင်းကြုံရလိမ့်ရှိတဲ့ထုံးစံတစ်ခုပေါ့။လူသားသမားက Scott ကိုရုပ်ရှင်နဲ့ပတ်သက်တဲ့မေးခွန်းတွေမေးပြီးမဖြေနိုင်ရင်တပ်ဖြစ်မယ်လို့ချိန်ချောက်ပါတယ်။ဒါပေမဲ့သူတို့ကပရိသတ်အစ်စ်ဆိုတော့အကုန်မှန်အောင်ဖြေနိုင်ခဲ့ပါတယ်။ခဏနေတော့ Scott ကအပြင်ကိုခဏထွက်သွားချိန်မှာ Madison စီဖုံးတစ်ခါထပ်ဝင်လာပြီးချိန်ချောက်ပြန်ပါတယ်။ Madison ကတော့ Scott ကသူ့ကိုနှောက်နေတာလို့ပဲထင်နေခဲ့တာပါ။အဲ့နောက်သူမလည်း Scott ကိုလိုက်ရှာနေတော့မှ Scott က Ghostface ဝတ်စုံကြီးဝတ်ပြီးသူမကိုလန့်အောင်ခြောက်လေပါသေးတယ်။ဒါပေမဲ့တကယ်လူသားသမားကတော့ဒေါင်းတနီယာမှာရုပ်တုလေဟန်းဆောင်ပြီးစောင့်နေခဲ့တာပါ။သူဟာ Scott ကိုချက်ချင်းပဲတပ်ပစ်လိုက်ပြီး Madison ကိုပါဆက်တိုက်ခိုက်ပါတော့တယ်။ Madison ကတော့ဒီလူသားသမားကြီးကိုအစွမ်းကုန်ပြန်ခုခံရင်လှေကားပေါ်ကနေတွန်းချလိုက်ပါတယ်။သူမဟာမျက်နှာချက်ကရှန်ဒီလီယာမီးဆိုင်ကြီးကိုလှမ်းဆွဲထားနိုင်ခဲ့ပြီမဲ့ခဏအကြာမှာတော့လက်လွတ်သွားပြီးအောက်မှာအဆင့်ဆောက်နေတဲ့လူသားသမားရဲ့ဓာတ်ပေါ်ကိုကြော့ပြီးတေဆုံးသွားခဲ့ပါတယ်။အဲ့နောက်မှာတော့ဒီလူသားသမားဟာအိမ်လုံးကိုတက်ရှိနေပဲပြီးတေတန်ဆိုတဲ့မင်းကလေးဟာသူ့အခန်းထဲမှာရှိနေတော့ရီစာသေးသူဘန်ကဗီဒင်းပေါက်ကနေခိုးဝင်လာပါတယ်။သူတို့နှစ်ယောက်အချစ်နဲ့ကျွမ်းဖို့ဖြစ်နေတော့မှပဲတေတန်ရဲ့အမေစစ်နီကအခန်းထဲဝင်လာတာကြောင့်ဘန်ကိုချက်ချင်းမောင်းထုတ်လိုက်ပါတယ်။စစ်နီကတေတန်ကိုသူမငယ်ငယ်တုန်းကမားတဲ့လူမျိုးလေလေနဲ့ကိုခန္ဓာကိုအနည်းနာမျိုးမလွတ်ဖို့ဆုံးမပါတော့တယ်။အဲဒီနောက်စစ်နီတယောက်သူမရဲ့ခင်မွန်မက်ဆီယာအခန်းကိုပြန်သွားတဲ့အခါမှာတော့သူတို့ဇနီးမောင်နှမအနှစ်ယောက်ဟာအတိတ်ကအကြောင်းတွေကိုပြန်ပြောရင်းကြည်နူးနေကြပါတယ်။နောက်တစ်နေ့မနက်မှာတော့တေတန်ဟာတငယ်ချင်းတွေဖြစ်တဲ့ကလိုဤဟန်နာတို့နဲ့အတူကျောင်းကပြားဆက်တဲ့သွားကြပါတယ်။သူတို့အားလုံးဘန်ရဲ့ကားနဲ့လိုက်သွားကြတာပါ။ကျောင်းစီမင်းပေါ်မှာဟန်နာတို့လိကျင်နေတော့မှဘန်ကစက်ကြိုးတွေကိုလှည့်စားပြီးတေတန်ရဲ့အယုတ်နဲ့တိုက်မိအောင်လှုပ်လိုက်ပါတယ်။ဒီဖြစ်ကြောင့်ပလက်ဆက်ဆီယာကတေတန်ကိုတရုတ်ဆောင်တာညံလုံးလို့ဆူပူလိုက်ပြီးသူမဟာသူ့အမေလောက်တောင်